ကရေမီဘဝမှာနန်းစုရဲ့အေကို깟ပြီးပြီးတော့နှစ်ယောက်သူပြောင်းခဲ့ကြပြီမဲချစ်သူတွေပါလို့တရားဝင်ချပြလာခြင်းရှိသေးတယ်ဆိုတော်လွမ်းပိုင်းမင်္ဂလာပါကေစဲမီဒီယာပြည်သက်ကြီးလတ်တလောပြည်သက်တွေကြမှာဒိတိလေးတွဲနေတယ်လို့သတင်းတွေထွက်ပေါ်နေတယ်ဆိုတော်လွမ်းပိုင်းနဲ့ညို့ဆောင်နန်းစုရဲ့ဒီဆိုလို့ရဲ့ချစ်ရေးသတင်းကိုအားလုံးနဲ့သိထားကြပြီးသားဖြစ်မှာပါ စိုးရလွမ်းပိုင်းကတော့သူ့ရဲ့အခြေအနေပဲတဲ့လို့တနေ့တော့ချက်ပြလာမှာဆိုပြီးထုတ်ပြောလာခဲ့ပေမဲ့လွမ်းပိုင်းချက်မပြသေးခင်မှာပဲတေယောဆောင်နန်းစုရည်စုံနဲ့တွေ့ရမသိအောင်လို့အပြင်မှာတိတ်တိတ်လေးတွေ့နေကြတဲ့ပုံလေးနဲ့ဗီဒီယိုတွေလည်းပေါက်ကြားခဲ့တာပဲဖြစ်ပါတယ်။အပြင်မှာအာလုံးနိဗတ်တီထားတဲ့လွမ်းပန်းနဲ့နန်းစုတို့ရဲ့အခြေအနေကတော့ပုံပြတ်တွေရှိကိုဘာလို့တရဝင်းချက်မပြသေးတာလဲဆိုပြီးပုံပြတ်တွေကတော့မေးခွန်းထုတ်နေကြတာပဲဖြစ်ပါတယ်။ လွမ်းပိုင်းကတော့အရင်ကအင်တာဗျူးတကူမှာသူ့ရဲ့ခြေရေးနဲ့ပတ်သက်လို့ခြေသူကောင်မလေးကိုမွေးနေ့ပွဲကြီးမှာချပြသွားမှာလို့ပြောခဲ့ပေးမယ်။လက်ရှိအင်တာဗျူးမှာတော့လွမ်းပိုင်းဟာပြေဘဝီလာမှာလှုပ်တွေအလုံးကိုလက်မှတ်ခံမယ်နဲ့မတ်လာမှာကြာရုံမယ်။ကျွန်တော်ရဲ့မွေးနေ့ပွဲကြီးရဲ့တော့အကောင်းဆုံးဖြစ်အောင်လို့ပြင်ဆင်နေတာပါ။အရင်နှစ်တွေနဲ့မတူညီတဲ့ပုံစံမျိုးနဲ့ပရိတ်သတ်တွေကိုစပရိုက်တိုက်မှာပါ။ပါစနယ်နဲ့ပတ်သက်တာတွေကတော့အေးဆေးဘာပဲဆိုပြီးမရေမရာနဲ့ပြန်ဖြေခဲ့တာပဲဖြစ်ပါတယ်။ အလားတူပဲတေယောဆောင်နန်းစုကလည်းချစ်သူကောင်လေးရှိတယ်လို့အားလုံးကိုသိပေးထားပြီးတော့အကြခင်မင်္ဂလာပွဲကြီးကိုကျင်းပဖို့အထိအရင်ကပြောပြခဲ့မှုဒါလေးဖြစ်ပါတယ်။အိုးဗိမဲ့လက်ရှိအင်တာဗျူးမှာတော့နန်းစုရဲ့ဒီဆိုကဖေဖော်ဝါရီ21ဟာလဲအလုတ်တွေနဲ့ပဲဖျက်ဆန်းပြမှာပါ။နန်းစုရဲ့တပည့်စပရိုက်တွေကတော့နေ့တိုင်းကိုစပရိုက်တွေပဲတိုက်ခန်းနေကြတော့ဖေဖော်ဝါရီ21ဟာလဲမထူးကြပါဘူး။လောလောဆယ်တော့နန်းစုရဲ့အခြေအနေနဲ့ပတ်သက်ပြီးမပြေရှင်းသေးဘူးဆိုပြီးပြောပြလာခဲ့ပါဗါတယ်။ ဒါပြန်ဆိုတော်လွမ်းပိုင်းနဲ့နန်းစုတို့နှစ်ယောက်ကတော့ထိုင်းနိုင်ငံဘန်ကောက်တိတောင်မှာနှစ်ယောက်အတူတူ date တွေလုပ်ခဲ့ကြအောင်ထိုင်းရောက်မြန်မာပရိသတ်တွေကအတီးပြုတ်ခဲ့ကြတာပဲဖြစ်ပါတယ်အကယ်ဒမီပေးဘောရဲ့ဗျံပါလဲကာဒစီတဲ့အတူတူပြန်ခဲ့ကြပြီးတော့နန်းစုရဲ့လက်ကန်အိတ်ကိုလွမ်းပိုင်းကကင်ထားပေးတဲ့ဗီဒီယိုတွေလည်းထွက်ရှိလာခဲ့ပါတယ် အဒီမတိုင်းငယ်ကလည်းလွမ်းပိုင်းနဲ့ကလန်ရှိုးတွေကိုနန်းစုကိုတိုင်းသွားပြီးတော့အားပေးခဲ့တဲ့ဗီဒီယိုတွေနှစ်ယောက်အတူတူချိန်ဆက်ရှိတဲ့ဓာတ်ပုံတွေကိုထွက်ရှိလာခဲ့တာပဲဖြစ်ပါတယ်။ဒီလောက်သိကြနေတဲ့လွမ်းပိုင်းတို့ရဲ့အချီးအသီးတွေကိုတမန်တက်တဲ့ကူမှအဒီမပေးသေးပဲလွမ်းပိုင်းရဲ့မွေးနေ့ရှိုးပွဲကြီးချမှာဆာပရိုက်တိုက်ပြီးတော့အသိပေးလာအောင်မယ်လို့အားလုံးကတော့ကြိုတင်ရင်ခုန်နေကြတာပဲဖြစ်ပါတယ်။ပရိသတ်တို့ချိုကတော့တငငချင်းဖြစ်သူရဲ့ရည်စားဟောင်းနန်းစုနဲ့လက်တွဲခဲ့တဲ့လွမ်းပိုင်းကိုသဘောတူကြရဲ့လား ငါတော့အမြင်မသိတော့ဘူးလို့ထင်တယ်။အခုတော့ကိုလွမ်းပိုင်တောင်းမှာတင်ကန်းစာတွေရရလို့အရန်ကိုချစ်တက်သွားပြီထင်တယ်။အသွင်တူလို့၂ရောက်ပေါင်းပြီးတော့ဖြစ်တယ်နေမှာပေါ့။ယောက်ျားတွေဟန်ဆောင်ကောင်းရင်လိုက်မမီဘူး။လွမ်းပိုင်ကိုပဲကြည်လေးတော်ရုံခွတ်ပြောင်းနေတော့တွဲလို့မရဘူး။သူတို့လိုတော်တော်ကောင်မှလေပဲမြင်နေမှာရမယ်ဆိုပြီးတော့ဝေဖန်ခဲ့ကြတာပဲဖြစ်ပါတယ်။ ပရိသတ်ကြီးအနေနဲ့လည်းဂီတလောကမှာအောင်မြင်မှုတွေရရှိနေတဲ့ဆိုတော်လွမ်းပိုင်းနဲ့အယန်းလာပြီးချစ်ဖို့ကောင်းတဲ့တေးဥမှလေးနန်းစုကိုသဘောတူကြရလားမိမိတို့ရဲ့ထင်မြင်ချက်လေးတွေကိုအောက်က comment မှာမျှဝေပေးခဲ့ပါဦးနော်